စစ်ရေးပြည်ပခါဖြစ်ပွားနေတဲ့ကရင်နဲ့ကရင်နီပြည်နယ်မှာအမျိုးသမီးတွေကိုစစ်ကောင်စီတပ်ကပေါ်ရာထံဖို့နဲ့လူသားတိုင်းအဖြစ်ဖမ်းဆီးခေါ်ဆောင်တာတွေကိုစစ်တပ်အာဏာသိမ်းလိုက်တဲ့နောက်ပိုင်းမှာပို့ပြီးလှုပ်ဆောင်လာတယ်လို့အမျိုးသမီးအဖွဲ့တွေနဲ့လူခွေရေးလှုပ်ရှားသူတွေကပြောပါတယ်ဒီအကြောင်းကိုအမီယာတင်ဆက်ပေးထားပါတယ်စည်ရေးပဏိပခတွေပြင်းထန်စွာဖြစ်ပွားနေတဲ့ကရင်ပြည်နယ်နဲ့ခရနီပြည်နယ်ထဲမှာတော့စစ်ကောင်စီတပ်ကအမျိုးသားတွေတင်မကပဲအမျိုးသမီးတွေကိုပါလူသားအတိုင်းအဖြစ်ဖမ်းဆီးခေါ်ဆောင်တာတွေပို့ပြီးတော့လှုပ်ဆောင်လာနေတယ်လို့ဆိုပါတယ်စစ်တပ်ကအာဏာသိမ်းပြီးတဲ့နောက်ပိုင်းမှာကျွားတို့ဒီအခုကရင်ပြည်နယ်ထဲမှာဆိုလို့ရှိရင်ဒီအမျိုးသမီးပေါ်တာဆွဲတာတော့အခုဟိုဘယ်လိုပြောများများလာတာပေါ့နော်အဲ့ဒါဆိုတော့အမျိုးသမီးတို့တစကံဖြစ်နေဒီလမ်းပြအနေနဲ့ခေါ်တဲ့တစကံဖြစ်နေခေါ်တဲ့သူတို့ဟိုစမောသူများသူတို့ပြည်မှာကြောက်လို့လေနော်အမျိုးသမီးတို့သူတို့လူသားတိုင်းပုံစံခေါ်သွားတာလေနော်အမျိုးသမီးတွေကစစ်ကောင်စီတပ်သားတွေရဲ့ပစ္စည်းတွေကိုလည်းတဲ့ပေးနေရတယ်လို့ဆက်ပြောပါတယ်ကရင်ပြည်နယ်ရဲကစစ်ရေးပဏိပခတွေဖြစ်ပွားနေတဲ့ KNU တပ်မဟာ1တထုံဒူးတထူးခိုင်တပ်မဟာ6မြောက်ဝတီဒူးပလာယာခိုင်နဲ့တပ်မဟာ5ဖာပွန်မူတော်ခိုင်တို့မှာစစ်ကောင်စီတပ်ကဒေသခံတွေကိုပေါ်တာထမ်းဖို့နဲ့လူသားတိုင်းအဖြစ်ဖမ်းဆီးခေါ်ဆောင်တာတွေအများဆုံးလှုပ်ဆောင်နေတယ်လို့ကရင်လူခွင့်ရဲ့အဖွဲ့ KHRG ရဲ့ပြောရေးဆိုခွင့်ရှိသူစောနန္ဒစုကပြောပါတယ်ဒီတပ်မှပြည်သက်ချမ်းမှာသူပြင်းဒီဒီစက်တင်ဘာလအတွင်းလုံးကဖြစ်ပွားခဲ့တဲ့ရွာသားရောက်လေးအီယာကျော်ဖမ်းဆီးမှုမှာဆိုလို့ရှိရင်အမျိုးသမီးတွေကိုသူတို့ကနေစာနာကျက်ခံလည်းနဲ့ဆင်းရဲတဲ့ဆိုင်တာမျိုးတွေပြုလုပ်တာတွေရှိတယ်ပြီးလို့ရှိရင်လည်းစိတ်ဓာတ်တွေကြားမှာတော့လကောင်းစိတ်ဓာတ်တွေရှိမှာတော့လကောင်းပေါ့လေသွားဆိုင်တာပေါ့အဲ့လိုမျိုးအလောက်ဆောင်တာတွေရှိတယ်ပြီးလို့ရှိရင်ကျွန်တော်တို့တက်မှ၅ဘက်ချက်မှလည်းအဲ့လိုမျိုးပဲအဲ့ဒါဆိုလို့ရှိရင်ကျွန်တော်တို့တက်မှ၄ရက်တက်မှ၅ရက်တက်မှ၆ရက်ဖြစ်ပွားခဲ့တာပေါ့ကရင်ပြည်နယ်အပြင်ဂရင်းနီပြည်နယ်ဘက်မှာလည်းစစ်ကောင်စီတပ်ကအမျိုးသမီးတွေကိုဖမ်းဆီးခေါ်ဆောင်နေတယ်လို့မြန်မာအမျိုးသမီးတပ်မက BWU တွဲဖက်အတွင်းရေးမှူးတစ်ဇူဇူးကပြောပါတယ်။ရွာသူတွေပဲကိုယ့်ရဲ့ဒေတာမှာစံစဘာဆိုင်ကျူရင်းနဲ့တောင်းရသွားရင်နဲ့အဖမ်းခံရတာတွေရှိတယ်။ဒါမျိုးတွေပေါ့နော်။ကျွန်တော်ဒါကတော့အမျိုးသမီးမှမဟုတ်အမျိုးသားတွေလည်းအများစုကြုံရတယ်ပေါ့နော်။ဒါထက်မှအဲ့ထက်မှမှအမျိုးသမီးတွေလည်းပါဝင်နေဆိုတဲ့ဟာတော့ကျွန်တော်တို့ဒီကွင်းဒီနေရာတချို့ရက်ဖက်အဖွဲ့အစည်းတွေရဲ့ဒီထုတ်ပြန်ကြေညာချက်တွေပြီးလို့စစ်တမ်းတွေရတော့ကျွန်တော်တို့တွေ့ရတာပေါ့လေနော်အာဏာသိမ်းမှုတွေဖြစ်ပြီးနောက်ပိုင်းဆိုရင်တော့ပို့ပြီးဖြစ်လာတာပေါ့လေဒီဟာပို့ကြားလာတယ်ပေါ့နော်ဟိုပေါ်တာဆွဲတာတော့အဲ့လိုလူသားတိုင်းဖြစ်ခေါ်တာတော့ဟုတ်အခုလိုမျိုးပေါ်တာထမ်းဖို့နဲ့လူသားတိုင်းအဖြစ်ဖမ်းဆီးခံနေရတဲ့အမျိုးသမီးအရေးအတွက်ကိုတော့တိတိကျကျရယူနိုင်ဖို့အခက်အခဲတွေရှိနေတယ်လို့ဆိုပါတယ်တိုင်းသားဒေသတွေမှာတော့စစ်တပ်ကအမျိုးသမီးတွေကိုပေါ်တာထမ်းဖို့နဲ့လူသားတိုင်းအဖြစ်ဖမ်းဆီးခေါ်ဆောင်တာတွေဟာအခုမှမဟုတ်ပဲအရင်စစ်အစိုးရလက်ထက်အဆက်ဆက်ကလှုပ်ဆောင်ခဲ့တဲ့လူ့ခွင့်ရေးချိုးဖောက်မှုတစ်ခုဖြစ်တယ်လို့အမျိုးသမီးအဖွဲ့တွေကပြောဆိုထားပါတယ်ရှင်